မဲအဖေ သိကျင်တယ်ပေါ့ သိချင်လို့မေးတာကွာ ဟုတ် မဲအဖေ သိကျင်တယ်ပေါ့ သိချင်လို့မေးနေတာကွာ ဦးသိကျင်တယ်ပေါ့ဖေးနာမည်ဦးသိကျင်တယ်ပေါ့ဦးသိကျင်တယ်ပေါ့ စိတ်ကိုရှော့ ကျော်ရတယ်ပါအမှန်တောင်းမှနေနော်ဦးသိချင်တဲ့ပိုးရဲ့ပါကိုအေးအမေနာမဲ မေးသလား အေးမေးတယ်ကွာအမေနာမဲ မေးတယ် မဲနေတာကွာ ဟုတ်လေဒေါ်မေးသလားဒေါ်မေးသလားဟောသူကျဒေါ်မေးသလားဒေါ်မေးသလား မေးသလား ဖေးနာမည်ဒေါ်မေးသလားတဲ့ အေးဦးသိချင်တဲ့ပိုးနဲ့တော့မေးသလားရဲ့သားအေးဟုတ်ပြီအဲ့တော့မင်းနာမဲ ပြော မပြောလို့တော့မရအောင်မင်းနာမဲ မပြော မပြောလို့မရဘူး ကျွန်တော်နာမည်မောင်မပြောဘူးမောင်မပြောဘူးမပြောမ လက် ပြော ရှော့လက်ရှော့ အဲ့မောင်မပြောဘူးပြောမောင်မပြောဘူးဦးသိကျင်တယ်ပေါ့ရဲ့ဒေါ်မေးသလားရဲ့သားမောင်မပြောဘူး အေးခွင့်လို့နော် လျှို့ဝတ်တဲ့သဘောလျှို့ဝတ်တဲ့မိသားစု ဦးကိုခွင့်လို့ ရတယ်ဒါ ဒါလည်းမင်းထောက်ကကြရပါ ဖေမေထောက်ကန်ချက် ပါတယ်နော် ဟွာလေးဟိုအနုပညာနာမည်လည်းရှိတယ် မင်းနာမည်က တောက်စကားမများနဲ့မှတ်ထား မများပါဘူး